အာလယကိမြန်တိလာရေချာရအောင်အရှင်ဖေယအရှင်ဖေယဖေယတပည့်တော်တို့သည်ဖေယတပည့်တော်တို့သည်တန္တရာဝစ်စင်းရဲ့မှတန္တရာဝစ်စင်းရဲ့မှလွတ်မြောက်၍လွတ်မြောက်၍နိဗ္ဗာန်ကိုနိဗ္ဗာန်ကိုမျက်မှောက်ပြုပါရခြင်းမျက်မှောက်ပြုပါရခြင်းအကျိုးငါအကျိုးငါဖေယတရားဖရာတရားတန်ခါတိဟုသောတန်ခါတိဟုသောရတနာမြတ်သုံးပါးနှင့်ရတနာမြတ်သုံးပါးနှင့်သင်္ကန်း၅ပါးရှိသောသင်္ကန်း၅ပါးရှိသောသီလတော်မြတ်သီလတော်မြတ်ဒိဋ္ဌာဗုဒ္ဓကိုဒိဋ္ဌာဗုဒ္ဓကိုကျင့်သုံးခံယူကျင့်သုံးခံယူစောင့်တည်ပါ၏စောင့်တည်ပါ၏အရှင်ဖရာအရှင်ဖရာအပ္ပမတိနတမ္ပါတိတာအာတန်ဒီပါအရှင်ဖေယမိမိတို့ရဲ့ချမ်းသာသောဣရိယာပုံများနဲ့တရားများနာကြနိုင်ပါပြီ။ယနေ့မိမိတို့မောင်တော်မြေစင်ဒီတမတဝိပဿနာကျင့်စဉ်များရှင်ဘဘွားများအတုံးနေကြပါတယ်။မောင်တော်မြေစင်ဒီဤပင်တိုင်ကမ္မဋ္ဌာန်းဖြစ်တဲ့ဆောင်ဘုတ်တတိမြေယာပထမတုမာရှိတုတိသုံးကျဲတိမာတတိယာစမာညေစီပြီဆိုပြီးတော့အာနာပါနာအဆင့်၄ဆင့်ရှိပါတယ်အဲ့ဒီအာနာပါနာအဆင့်၄ဆင့်ရှိတဲ့တဲကပထမဆင့်ကတတိမြေယာပထမလို့ဆိုတဲ့အတိုင်းကိုယ့်ရဲ့စိတ်ကလေးနာသီးပြားလင်းပါထဝင်တိုင်းတိတိုင်းတိတတိမြေအောင်ရှင်ဘပွားများအထုပ်ဖို့လိုအပ်ပါတယ်ကိုရစကလေးနာတိပြလေးမှာထဝင်တိုင်းတိတိုင်းတိဝင်လေထွက်လေကိုကရဏာနီကဏ္ဍစဉ်ရွတ်တက်ပြီးတော့ရှင်ဘပွားများအထုပ်မယ်ဆိုရင်စိတ်တည်မလွတ်တော့ဘူးဒီလိုစိတ်တည်မလွန်းတော့ဘူးဆိုလို့ရှိရင်စိတ်မလွန်းပါတတိမြေမှနမိတ်ဆနမိတ်ဆမှနမိတ်ရှင်နမိတ်ရှင်မှနမိတ်တီနမိတ်တီမှပင်လေကူဆိုပြီးတော့ဥစဉ်တို့မြေစင်းဒီမှာဆောင်ပုတ်လေးရှိပါတယ်တတိမြေမှနမိတ်ဆစိတ်မလွန်းပါတတိမြေမှနမိတ်ဆနမိတ်ဆမနမိတ်ရှင်နမိတ်ရှင်မနမိတ်တီနမိတ်တီမပဲလေကူဘုဒ္ဓနောဒီစိတ်ဓာတ်ဒီမှာမောင်တော်မြေစင်ဒီကျင့်စဉ်များတင် जा ပြတဲ့အခါပရမအုဆုံးစိတ်မလွတ်အောင်တတိမြေအောင်တင် जा တယ်ကနနာနီဝါယောမတ်ကိုမက်ဆေ့ချင်းဖြင့်အဲ့ဒါလို့မှတ်ပြီးတော့နမိတ်လေးတွေစတင်ပြီးတော့လာတဲ့အခါမှာဒီနမိတ်တွေကျင့်အောင်ထပ်ပြီးတော့စောင့်ပါတယ်နမိတ်လေးတွေကျင့်လာပြီဆိုလို့ရှိရင်ထပ်ပါပြီးတော့နမိတ်တွေတည်ငြိမ်လောက်တဲ့အချိန်တွေထိစောင့်ပါတယ်အဲ့လိုစောင့်ပြီးတော့ပြီဆိုမှပင်လေကူလို့ဆိုတဲ့ဒုတိယနည်းကိုကုပြောင်းပေးပါတယ်ဖက်ဒရယ်အွန်လိုင်းတရားစခန်းမှာရောက်တော့နမိတ်စနမိတ်ရှင်းဒီတော့ချင်းဒီလောက်ပဲဦးဇင်းတို့ငုတီပြီးတော့ဒုတိယနေ့ကိုကုပြောင်းပေးရပါတယ်နမိတ်တည်တဲ့အချိန်ထိအာလောယောဂီပုဂ္ဂိုလ်ဒီနမိတ်ရနိုင်လောက်တဲ့အချိန်နေ့ထိစောင့်မပြေးနိုင်ပါဘူးတလားဆိုတော့ဒါကြောင့်မနေ့ကမှဦးဇင်းတို့အာနာပါနဒုတိယနေ့ကုပြောင်းပေးတော့မှာဖြစ်ပါတယ်အာနာပါနဒုတိယနေ့ကုပြောင်းတော့မယ်ဆိုတော့နမိတ်မြရတဲ့ပုဂ္ဂိုလ်တွေလည်းရှိမယ်။နမိတ်ခုမှလာတဲ့ပုဂ္ဂိုလ်တွေလည်းရှိမယ်။အဲ့တော့နမိတ်ရသည်ဖြစ်စေမရသည်ဖြစ်စေဒီကမ္မထာအထုတ်တယ်ဆိုတာစိတ်အလုတ်ဖြစ်သည့်အတွက်ပေါ့ဒီနေ့လည်းရသွားနိုင်တယ်မနေ့ကလည်းရသွားနိုင်တယ်အာနာပါနဒုတိယနေ့လုံနေရင်းနဲ့လည်းရသွားနိုင်ပါတယ်ကိုယ့်ရဲ့စိတ်ထဲမှာစိတ်တက်ကြတာစိတ်ညစ်တာစိတ်ပြက်တာမဖြစ်ဘဲနဲ့မာရတရားအထုတ်နေရတာကအမြတ်ပ
တရားထုတ်ခြင်းဖြင့်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကိုတာဓမ္မနှင့်ပူဇော်နေရတာဘာလို့တရားအားထုတ်လို့စိတ်ရဲ့ငြိမ်သက်မှုစိတ်ရဲ့အေးချမ်းမှုတွေရရှိတယ်စိတ်ဖြစ်မှုတွေကိုလည်းလျှော့ချပြနိုင်တယ်ဒီလိုစိတ်တည်ငြိမ်မှုရရှိပြီဆိုရင်ဝိပဿနာရှုတဲ့အခါမှာလည်းပဲအမှန်တရားကိုသိမြင်နားလည်သဘောပေါက်ပါပဲမန္တရားကိုသိမြင်နားလည်သဘောပေါက်ပြီဆိုလို့ရှိရင်ကိုယ်မှာဓမ္မရှိထားတာဖြစ်တည်တွင်မို့ဒီဘက်ဘဝနေတဲ့ခံပါကြုံလာတဲ့လောကဏတရားတွေတိတိငြိမ်ငြိမ်နဲ့ရင်ဆိုင်နိုင်ပါလိမ့်မယ်ဒါကြောင့်မို့တရားရတာမရတာကနမိတ်ရတာမရတာကကိုယ့်အလုပ်မဟုတ်ဘူးကိုယ့်ရဲ့အလုပ်ကိုယ့်ရဲ့တာဝန်ကတရားအထုဖြစ်နေဖို့သာကိုတော်ဝတရားပဲဖြစ်ပါတယ်တခုတော့ရှိတယ်ကိုကအွန်လိုင်းမှာအထုရတာအားမရလို့တို့ရိတ်တာမှာသွားရောက်ပြီးတော့တရားထိုင်ကျင်နေဆိုလို့ရှိရင်ဦးဇင်းတို့ရိတ်တာကိုလာရောက်ပြီးတော့ယခုတရားစကံဝန်ခွင့်ပြုပေးထားပါတယ်လာရောက်အထုလို့ရပါတယ်ခုတော့ယဟန်တန်ခါတရားတော့များပါတယ်ပေါ့နော်မြို့သားတွေကတော့နှစ်ယောက်လောက်ပဲရှိတယ်မြို့သမီးဆရာလေးတွေနဲ့ရန်တံဃာတွေများပါတယ်အဲ့တော့လာရောက်အထုတ်တဲ့ယောဂီပုဂ္ဂိုလ်တွေဦးဇင်းတို့ကတလအထိပဲလက်ခံပါတယ်ခုအချိန်နေရပေါ့နော်တရားစကန်တွေမဖွင့်သေးတဲ့အချိန်မှာတလအထိမိမိတို့အထုတ်ခြင်းနဲ့ဆိုရင်ရိတ်တံမှာလာရောက်ပြီးတော့အထုတ်လို့ရပါတယ်လက်ရှိမှာလည်းပဲယောဂီ30ကျော်လောက်ရှိပါတယ်ရန်တံဃာတွေကတော့များပါတယ်အဲ့တော့ဒီတရားနိစ္စနစ်ဆိုတာကသိစိတ်ငြိမ်သက်တဲ့နေရာလေးမှာအထုံးမှပို့ပြီးတော့အစဉ်ပြေတဲ့ကမ္မဋ္ဌာန်းနိစ္စနစ်ဖြစ်ပါတယ်။သို့တော့ယောဂါတွေကြောင့်စိတ်ဓာတ်တို့လည်းမတော်နိုင်ဒီလိုအချိန်လေးမှာအွန်လိုင်းကနေတင်ယူပြီးတော့ဓာတ်မြင့်စင်းလေးဖြင့်ကိုယ်ကတရားအထုတ်ခြင်းဖြင့်တချို့ရသွားတဲ့ပုံစံတွေလည်းရှိပါတယ်။အဲ့တော့ရသည်ဖြစ်စေမရသည်ဖြစ်စေကိုကတော့တရားအားထုတ်နေဖြစ်ဖို့သာကိုအလုပ်ပဲဖြစ်ပါတယ်ဒါကြောင့်မနေ့ပံပါဦးဇင်းတို့အာနာပါနဒုတိယနည်းကိုပြောင်းတော့မှာဖြစ်ပါတယ်အာနာပါနဒုတိယနည်းကိုပြောင်းတော့မှာဖြစ်တည်တွင်ဖို့မိမိတို့အချိန်လေးတွေတနိုင်တလောက်ရအောင်ပြီးပါထိုင်ခြင်းလေးတွေမြင့်တင်ပဲဆိုရင်လည်းပဲမြင့်တင်ပြီးတော့ကျောစာပေါ်များအထုပါလို့သူပဲမှားကြလိုပါတယ်တတိမြေရာပတ္တမတုမာရှိတုတိသုံးချက်တိမာတတိယစမာငိမ့်စီပိပထမဆင့်ဆိုတာတတိမြေရာပထမလို့ဆိုသည့်အတိုင်းကိုယ်စိတ်ကလေးနာသည်ပြမှာမြဲနေဖို့သာလိုရင်းအချက်ပဲကိုယ်စိတ်ကလေးနာသည်ပြမှာရည်နေပြီဆိုရင်ဒါစိတ်ငြိမ်ပဲစိတ်ငြိမ်လို့စိတ်တည်ရင်ကျေးလာမယ်စိတ်တည်ရင်ကျေးလာပြီဆိုရင်ကိုယ်ရည်ရင်ကျေးလာမယ်နှုတ်တည်လည်းပဲရင်ကျေးလာပါမယ်ဒါကြောင့်ဦးဇင်းတို့မြတ်စွာဘုရားကစိတ်ကိုရင်ကျေးအောင်ဆုံးရမယ်ဆုံးမရမယ်စိတ်ကိုရင်ကျေးအောင်ဆုံးမဖို့ဆိုတာလေအမတန်ပါခက်တယ်ပေါ့ဥဒေနဝိတ္တိမဲ့မှာဆိုလို့ရှိရင်စိတ်ကိုဆုံးမဖို့ရာ။ဘာနဲ့ဥမာပြီးတည်းဆိုလို့ရှိရင်ရိုင်းဆိုင်သောနွားငယ်ပေါ့။ဥဒေနအညာဒီမှာဆိုလို့ရှိရင်နွားပေါ့ပေါ့နော်။ဒီအဲ့ဒီနွားငယ်ကိုကိုယ်ကဆုံးမပြီပေါ့နော်။ဆိုလို့ရှိရင်ခိုင်ခန့်တဲ့ခြေတိုင်မှာငုတ်တိုင်ကိုခိုင်ခိုင်မမရိုက်ပြီးတော့ခိုင်ခန့်တဲ့ကျိုးနဲ့မြဲမြဲမြန်မြန်ခြိနှောင်ရသလိုမျိုးတို့နည်းတူပဲတဲ့နှစ်ရှည်လာများဒူပါယောစရှိသောအာယုံမျိုးမျိုးကိုတာယာတဲ့ဖြင့်ပျက်စီးနေတဲ့စိတ်ကိုဆုံးမမယ်ဆိုလို့ရှိရင်တင့်တော်ရာနေရာလေးမှာတင့်တော်ရာနေရာဆိုတာကကမ္မထံအထုတ်လို့ကောင်းမဲ့တိတ်ဆိတ်ငြိမ်သက်တဲ့နေရာလေးမှာကိုယ့်ရဲ့စိတ်ကလေးကိုတဲ့နှာသီးပြားတီးဟူသောခြေတိုင်မှာ
ခြိနှောင်ပေးရပါမည်စောစောကနွားပေါက်နွားငယ်လေးတကောင်ရောက်တိုင်းခြိတိုင်းမှာခိုင်ခိုင်မာမာရိုက်ပြီးတော့ကျိုးနဲ့ခြိပေမဲ့ဒီနွားကယုံပါမည်တိုင်နှားလေးမှာပဲပတ်ချလေးပြီးတော့ယုံပြီပေါ့နော်ယုံလို့ရတယ်လို့ယုံနေမှာပဲယုံရင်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 လည်းဘလို့မှငုတ်တိုင်ကလည်းပဲခိုင်ခိုင်မာမာရိုက်တာတယ်ကျိုးကလည်းပဲခိုင်ခိုင်မာမာချီထားတယ်ဘလို့မှယုံမရတော့အဲ့ဒီငုတ်တိုင်နားလေးမှာပဲမောပြီးတော့မှဝက်သွားရတယ်အဲ့ဒါလိုပဲကိုယ့်ရဲ့စိတ်ကလေးနာသီးပြားတိဟုသောချီတိုင်ပါတတိတိဟုသောကျိုးဖြင့်ချီပြီးတော့တရားမှတ်ပြီမဲ့လေဒီကလေးဒီစိတ်ကလေးဟာယုံထွက်နေပါပဲတကယ်ချင်းနေစီရောက်တော်မင်းမိတ်ဆွေတွေစီရောက်တော်မင်းပေါင်းစင်တွေစီရောက်တော်မင်းရောက်တော်ပြီပဲလေပဲကိုယ့်ရဲ့ဘက်ကနာသီးပြားတိဟုသောခြေတိုင်မှာတတိကျိုးကခိုင်မာနေဖို့လိုအပ်တယ်ပဲရောက်ရင်ရောက်တဲ့ချိန်မှာတိရောက်ရင်ရောက်တဲ့ချိန်မှာရက်ကိုယ့်ရဲ့စိတ်ကလေးကိုနာသီးပြားလေးမှာပဲတတိကျိုးလေးနဲ့ပြပြဆွဲမယ်ပြပြဆွဲမယ်ဆိုရင်ဒီစိတ်ကလေးကနာသီးပြားလေးရနေဘယ်မှမထွက်တော့ဘဲနဲ့နာသီးပြားလေးမှာပဲစိတ်ကလေးဟာငြိမ်သွားမှာပဲဖြစ်ပါလေပေါ့နော်တရားဘုကိုယ့်ရဲ့စိတ်ကလေးတတိမြေရာပထမဖြစ်ဖို့နာသီးပြားလေးမှာစိတ်ကလေးငြိမ်ဖို့ရတဲ့နာသီးပြားတိဟုသောခြိတိုင်မှာတတိတိဟုသောကျိုးဖြစ်ခိုင်ခိုင်မာမာခြိနှောင်ပြီးတော့တရားရှိမှတ်ပွားများအတုပါလို့အတူပဲမှာချလို့ပါတယ်အဲ့ဒါလို့ရှိမှတ်ပွားများအတုပဲဆိုလို့ရှိရင်တန်ရှင်းသောအမှတ်တည်းရရှိလာပါလိမ့်မယ်အဲ့တော့တန်ရှင်းသောအမှတ်ဆိုတာကအတွေးများမရောရှက်ပဲစိတ်မပြန်လွန်တဲ့အမှတ်တည်းကိုတန်ရှင်းသောအမှတ်ဆိုပြီးတော့ခေါ်ပါတယ်စိတ်တွေမပြန်လွန်ဘဲနဲ့ကိုယ့်ရဲ့စိတ်ကလေးနာသီးပြားလေးမှာပဲထဝေ90တီတိုင်းတိနာသီးပြားလေးရပါဝင်တိတက္ကံ၄ရှစ်တိရှင်မပွားများအထုံနိုင်တဲ့အဲ့ဒီအမှတ်ဒီကိုတန်ရှင်းသောအမှတ်ဒီဆိုပြီးတော့ခေါ်ပါတယ်အဲ့တော့တန်ရှင်းသောအမှတ်ရဖို့ဆိုတာလေအပြောလွယ်တလောက်အမှတ်တမှခက်ပါတယ်ဘာလို့လဲလို့ဆိုရင်တရားအထုံရင်းနဲ့ဥစဉ်တော့အတွေးပေါင်းမြောင်များစွာတွေးလာတတ်ပါတယ်။ကာမဝိတ္တတ၊ဗျာပါဒဝိတ္တတ၊ဝိဟိန္တာဝိတ္တတ။အဲတော့ကာမဝိတ္တ၊ဗျာပါဒဝိတ္တ၊ဝိဟိန္တာဝိတ္တ။အဲတော့ကာမဝိတ္တဆိုတာလောဘနဲ့ပတ်သက်တဲ့အတွေးတွေပေါ့နော်။မျက်စိကလှတာကြည့်ကျင်တယ်နားကသာယာတဲ့အတန်ကိုနားထောင်ကျင်တယ်နှာခေါင်းကမှုိတ်ကြိုက်တဲ့အနံလေးတွေနှိုင်းရှူကျင်တယ်ရှားကရတာရှိတဲ့အရာကိုစားကျင်တယ်ခန္ဓာကိုယ်ကသာယာတဲ့ထိတွေ့လေးတွေတွေ့တွေ့ကျင်တယ်တီတွေ့တွေ့ဒါကိုကာမဝိတ္တဆိုပြီးတော့ခေါ်ပါတယ်အဲ့တော့တရားထုတ်နေရင်လည်းဒီကာမဝိတ္တလို့ဆိုတဲ့စိတ်အတွေးတွေဟာဘယ်လိုကနေဘယ်လိုပေါ်လာလဲမသိဘူးအဲကျိုးငယ်နာရီရဆဟိုးကစင်တောက်ကြီးကလေးဘွားတို့ကစော့ခဲ့ပြောခဲ့ပါခဲ့ကသာခဲ့တဲ့ကို့ဘွားမှာတစ်ခါမှမှတ်မရတဲ့ယာရီရဆတရားအထုတ်နေရင်တဲ့ပေါ်လာတတ်ပါတယ်အဲ့ဒါတွေကိုလည်းပဲရအောင်ပျောက်ပြီးတော့မှတရားကမှတ်ပြရပါတယ်နောက်တစ်ခါဗျာပါဒဝိတ္တဒေါသပစ္စယအတွေးတွေပေါ့ကိုယ့်ရဲ့ယန္တုနဲ့ပတ်သက်တာတွေကိုယ်ကိုကြောသွားတဲ့ပုံကိုယ်ဒီတတိယအဖြစ်စိတ်ထဲမှာတယောက်ထဲတရားထုတ်နေရတဲ့ရံဖြစ်နေတာမျိုးတွေလည်းရှိပါတယ်။နောက်ဝိဟိန္တာဝိတ္တဘယ်ကောင်ကကိုဘာလောက်တာတာငါဘယ်လိုဘာလောက်လဲရမှာတယောက်ထဲနဲ့တွေးတွေပြရာခက်ပြီးတော့မှတယောက်ထဲရံဖြစ်နေရတာမျိုးတွေရှိပါတယ်။အဲ့ဒီတွေးတွေကိုကနိုင်အောင်ထိတ်ကျုပ်ပြီးတော့မှကိုယ့်ရဲ့စိတ်ကလေးပြင်းပြင်းဆွဲပြင်းပြင်းဆွဲပြင်းပြင်းဆက်ဆွဲပြီးတော့အမှတ်မယ်ဆိုလို့ရှိရင်အချိန်တန်လာတဲ့အခါမှာနာသီးပြားလေးမှာစိတ်ကလေးကငြိမ်သွားမှာဝက်သွားမှာပဲဖြစ်ပါတယ်။ဒါကြောင့်မို့မိမိတို့အနေဖြင့်တတိပြေရာပထမလို့ဆိုတဲ့အတိုင်းနာသီးပြားတည်ဟူသောခြေတိုင်မှာ
Tại đi chí ủ tờ chú biệt khai khai mạng mà chí nông lại mẹ sở yên xếp tiền mà lượng đỏ vũ. Thì tôi xếp mạng lượng vũ sở yên xếp mạng lượng mà tờ tì mẹ. Tờ tì mẹ mà nằm bây xa lửa sổ đẹp ở đây. Nằm bây tí giá trị bảo lệ mẹ. Tại đó nằm bây nè bất tệ bí đỏ thu bió trả thả thị ở đây. Nằm bây là lưu lê mạng bió nè. Là lưu lê mạng bió nè. Tôi thấy nó bóng bó xeo đó bia dạ đó thì nè mà thu bé khíu xài khai mạng đi. Đi á xếp tệ. Niyama bỏ nó yoki bogo đi tìm nèm bay chong bio bì xử lý cho yoki bogo nèm mì mì hà mù yè bò ma xích tò gà đi pít tò đi nèm mì mì la ra vô vê tùm ba ba đi mì mì ba ra vô tì hàm bát vê vô lô tì lô tì hàm tò đàm yu tì xích tè ba đi hết ô ta nèm mì la di pít xì mì la di pít xì kô ma ba mì wên tò wên bù chong cha xích tìm bát tà vê nè đi đi nhè nhè nè vê nà di vè lì mba mà đi mẹ sư yế trên đàn đề cả mà nó mấy sư đã giá trị là mà về xây mà luôn mà tự tìm nhé mà nó mấy sợ nó mấy lấy đi xa là bị rồi thì phía trên này nó mấy lấy đi là xuyên là đi sư đã cả cha cha đi miền này miền là bị thay này cả mà sư lối xuyên này về thì trên thay lối xuyên tàu linh ngã cả là miền bì miền này giá đi giá đi về cha cha đi bỏ là bị cha cha đi bỏ bì mà chéo tòa đi thì ở thay này trên đó đom đóm mà nó mới đi ở là đi đất đá nhà đi bì rồi đó nó mới xuyên này được khó vào đi cái đó nó mới xuyên bì tòa bì rồi nó mới đi đấy bỏ nó thay này trên này mà nó mới đi là đi đó đã đi đấy ai đó đi đấy chế đi mà yết chế bi đó, đúng mà chế đồ đi đó rồi là anapana đồ đi anh đi cô, ở đây nó cúp yang bi vào đi, còn đó, đào ở đây nó yết đam mà đi học giả đấy chế đi cô biểu đó, hôm nay đi học sinh mà nó tu yên để tu về, còn đó giả để phục cô lấy ship, giả để phục cô lấy về ship, còn đó tu yên để tu về tu học bi đó mà, đi em mà đi tiếng anh ra, còn đó đi em học bi số yên đi tiếng anh ra biểu mà u bận nào lấy xuống này mới thà lấy về pin này mày. Hà luôn đó, yogi bồ tát đã cố lâu sau này mới luôn sửa lối xe, ở đây nó chế niệm nhà gì sau nhà mới bỏ nó, vui bận nào bị lại này mà bảo bù bỏ nó, ở đây nó ăn thua nhà đã trả tiền ác kia. Tại mà thà này chế công đó luôn là bất phiền bù, tại mà thà biểu này luôn là bất phiền bù. Tại mà thà sửa đã bận đại mà bảo bù bỏ làm sinh về xí đi đấy. Tại mà thà cố xin tu xin kết tụt bỏ tiền thả bì đó, vui bận nào bây giờ, tòa nhà mà bị phải bả đi, ta na nè lên bị phải bộ, ti la nè lên bị phải bộ, ta mẹ tha nè lên bị phải bộ, vui bận nào tiền, xin bà quan nhà ăn thu phục, lo ở bả đi, bỏ nó, ta cho cụ chỉ nhà, ta mà đi chút thằng đi để xin bé phải bả đi, nè mấy gia đình phải xin bé gia đình phải xin cô nhà ta về nghe, cô mất xe xí để nhà cô, đi đi nhìn nhìn nè. Mà phụ lũ ở bà rế, và đồ mình đã bán đủ đi ăn đi phía nó mê, sổ bí đồ lê bà sĩ tố cả bà mà bà phía bè nè. Cô mà xì à xì đề yà gù bè, xe lê bí đồ mà bà, chênh đi lê bè tàn nàng tàn lào bì bà, lòng lào vũ đi ăn đi lê bè tên bà, lê bè chá yê, đi ăn đi gông chô à bà tà đi.